လူတိုင်းကကျွန်တော်တို့တကယ်ရည်မှန်းချက်အိမ်မှာပန်းနိုင်ရှိမယ်ဆိုလို့ရှိရင်ကိုလိုချင်တဲ့ခရီးကိုပေါ့နော်ဒါတဝက်ရောက်ရှိနေခြင်းနဲ့တူတယ်အဲ့တော့ကျွန်တော်တို့ပြီးတဲ့ခါကျတော့ရည်မှန်းချက်အိမ်မှာပန်းနိုင်ချတဲ့အခါမှာကိုကဘာလိုချင်တာအဲဒီဘသူကြောင့်လောက်တာလဲဘာကြောင့်လောက်တာလဲဆိုတော့ why ကလည်းလူတာပေါ့နော်အဲ background နောက်ကနေပြီးတော့ supporting ပေးတဲ့ဒီပံ့ပိုးပေးတဲ့အဲတွန်းအားလို့မယ်နော်ကျွန်တော်တို့တွန်းအားလို့မယ်လူတယောက်အမြင်ဖို့တော့ကတွန်းအားလည်းလို့မယ်နော်လူကခလဲမှာရှိတယ်ဆိုပါဆိုတွန်းအားလည်းလို့မယ်အရှိကနေဆွဲတယ်ဆွဲအားလည်းလို့မယ်အဲ့တော့ရီမန်ချက်အိမ်မှာပန်းနိုင်ဆိုတာကကလည်းကျတော့ဆွဲအားဖြစ်တယ်ဆွဲအားဆိုတာဘာလဲကိုလိုချင်နေတဲ့ရီမန်ချက်အိမ်မှာပန်းတိုင်ဟာဆွဲအားဖြစ်တယ်ဒီအနောက်မှာရှိတယ်ကျွန်တော်တို့ဘာလဲအဲဒီကိုကိုတွန်းအားပေးတဲ့အရာက wine ဖြစ်တယ် wine ဆိုတာဘာလဲကိုမမြင်ရတဲ့အရာကိုရမ်းချစ်တဲ့ကိုရဲ့မိသားစုတွေကပေါ့နော်ကိုဘသူတော့အလတ်လောက်တာလဲဆိုတဲ့အရာဖြစ်တယ်အဲ့ဒီခါကျတော့ဟိုကျွန်တော်တို့ဒီရီမန်ချက်အိမ်မှာပန်းတိုင်ချတဲ့အခါမှာပေါ့ဘာကြောင့်ဘသူအတွက်ကြောင့်ဒီမန်ချက်အိမ်မှာပန်းနိုင်ကိုလိုချင်တာလဲဆိုတဲ့အရာကိုလည်းမိမိသိဖို့လဲလိုအပ်တယ်ဝိုင်းအောင်လဲသိဖို့လိုအပ်တယ်ပေါ့နော်ဝိုင်းအောင်သိဖို့လိုအပ်တယ်အဲ့တော့ရီမန်ချက်အိမ်မှာပန်းနိုင်ကိုချတဲ့အခါမှာရီမန်ချက်အိမ်မှာပန်းနိုင်ကကိုဘာလိုချင်လဲချပြီဆိုရင်ကိုဘာကိုလိုချင်တာလဲဘာကိုဖြစ်ချင်တာလဲဆိုတာကိုလည်းသိဖို့လိုတယ်